ရှုနေကြတဲ့မိဘပြည်သူများအားလုံးမင်္ဂလာပါရှင်။ဒီကနေ့မှာတော့ Theater Sky နဲ့မကွေးပြည်ကိုဖွဲ့သားတွေကညောင်မျိုးမြင့်ကပါရမှာကျင်းပပြုလုပ်နေတဲ့မနုဟာပြရားပွဲတော်ကိုရောက်ရှိနေတာဖြစ်ပါလေရှင်။ဒါကြောင့်ဒီကနေ့ပြရားပွဲတော်မှာကျင်းပပြုလုပ်တဲ့မနုဟာတပိတ်တော်ကြီးရဲ့အာယုံစွန်းနဲ့စွန်းဆန်စိန်လောင်းလူပွဲအခမ်းအနားကိုရိုက်ကူးတင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ဆက်လက်ကြည့်ရှုကြပါအောင်ရှင်။ရှိနေကြတဲ့မိဘပြည်သူများရှင်ညာဦးမြို့မြင်းကပါကြီးရွာမှာကျင်းပတဲ့မနုဘာဖရာဗုဒ္ဓပူဇနီယပွဲတော်မှာမနုဘာဖရာတပိတ်တော်ကြီးကိုလည်းရက်ခွက်အသီးသီးမှအလှူရှင်အမျိုးသမီးများကစွန်းတပိတ်များကိုစီရွက်လာကြပြီးနနဲ့အာယုံတက်ချိန်မှာအာယုံစွန်းလာရောက်ဆက်ကက်လှူဒန်းကြပါတယ်ရှင်ယခုလိုအာယုံစွန်းလာရောက်လှူဒန်းနေကြတဲ့ပုံရိပ်တွေဟာဆိုရင်လေမနုဘာဖရာပွဲတော်ရဲ့စိတ်ကြည်နူးချမ်းမြေ့ပွဲတလိရိုးရာပုံရိပ်တွေပဲဖြစ်ပါတယ်ရှင်မာဒီမြန်ကပါဇာတိပါဟိုရန်ကုန်မှာနေတာပါအခုဒီရမြန်ကပါကို20နှစ်တိုင်းအလဲလာတာပါညီမလေးတော်တလင်းလ73ရဲ့နေ့ပေါ့နော်ဟိုညီမလိုပေါ့ဟိုဒီရက်ွက်ထဲတွေမှာပေါ့နော်အယုတ်တွေသွန်းမို့ပေါ့နော်အတိုက်တရော့ပေါ့နော်အခုလိုဟိုထိုးကြရဲပေါ့နော်ရှင်ပြန်ရရဲပေါ့နော်ဟိုပျော်ပွဲရှင်ပွဲပေါ့ပြောရမယ်ဆိုရင်ပေါ့အခုတစ်နှစ်ထက်တစ်နှစ်စီကားလာပါတယ်ညီမလေးဒီရောရတလေးဆိုတော့ဒီဖခင်ကြီးလည်းကုသိုလ်လုပ်ရတဲ့အတွက်ညီမလေးတို့ပျော်ပါတယ်ညီမလေးဟိုကိုတက်နိုင်တဲ့အဖက်ဖက်ကဝိုင်းဝန်းကူညီရတာပေါ့ညီမလေးရဟိုကုသိုလ်ယူကြတာဆိုတော့ဟိုအ내အများမခွဲခြားပါဘူးညီမလေးနော်အော်ဒီတပိတ်ကိုစွန့်လောင်းရဲတော်တေးကနို ဒီ वाय လလာပါတယ်တိုးတက်တယ်ပေါ့ညီမလေးရဲ့နှစ်စင်းနဲ့တိုင်းခုလိုလှူတဲ့အတွက်တနေ့နဲ့တနေ့ပို့ပြီးတော့ကြထူးခြားတဲ့အတွက်ကုသိုလ်ရတယ်ကျုံတိုင်းရင်လည်းလာလဲပါလို့ဖိတ်ခေါ်ကြပါတယ်ညီမလေးရဲ့ဟိုတကူးတကာရလည်းလာလဲပါလို့ရွာသူတွေကလည်းအဲ့ဒီကိုကြိုးစို့ရတယ်လို့ကတော့ပကံကြောင်းနဲ့မြင်းကပါပါရှင်မနူဝမြတ်စွာဘုရားကြီးကနှစ်စဉ်တစ်တိုင်းဒီလိုပဲကြည်ကျင်းပါနေကြပေါ့နော်အဓိကထူးခြားချက်ကကျမတို့ဆရာဒီမနေ့ကြီးဆွတ်တော်တင်ကြရတဲ့ဒီလိုပေါ့နော်အလိုရုပ်တွန်းလာလေလို့ဟိုဆွတ်တော်ကြီးပွဲလှဲ့တာတော့ငွေတွန်းလှဲ့တာတော့အဓိကထားကြတာပေါ့နော်ကျမတို့ဆရာဘုရားပွဲ2ရက်ပွဲရတာ3ရက်ပါတာပေါ့ကျင်းပါတာတော့ပထမနေ့ရတဲ့ရုပ်ဟွာပေါ့ရုပ်တွန်းတာပေါ့နောက်တစ်နေ့မှာတော့မြို့သမီးတွေငွေတွန်းတွန်းကြတာပေါ့အာယုံစွန်းကမနေ့ကြီးစောကြီးငါးဟွာ၄နာရီခွဲရတယ်ပြီးဆွတ်တော်လောင်းကြပါတယ်ဒီတွေပေါ့နော်အတီမျိုးစုံနဲ့ဆွတ်တော်ကတ်ကြပါတယ်ဆုံးလှူဒန်းပြီးချိန်မှာတော့စွန့်ဆန်စင်းစူပေါင်းလှူဒန်းမှုများကိုလည်းထပ်မံပြုလုပ်ကြပါရရှင်ဒါအပြင်ရက်ကွက်အသီးသီးမှကလေးလူကြီးလူငယ်များပါမကြမ်းစီတန်းလှည့်လည်ကြပြီးမနုဘာဖရာတို့ငွေသွန်းလာရောက်လှူဒန်းကြတာဆိုရင်လေမြင့်ကပါကြီးရွာရဲ့ထူချပြီးချစ်စရာကောင်းလာတဲ့တက်လေးလေးဖြစ်ပါတယ်ရှင်ဆွနော်တင်လာတော့မုံစုံပေါ့တီတီမုံပေါ့အတော့ဝမ်းမြောက်ဝမ်းသာရှိတာပေါ့ဖရာပွဲကျင်းပါတာဖရာပွဲတော့ဆွမ်းလောင်းတာမနေ့ကတော့ငါအယုတ်သွန်းလှဲ့တာပေါ့နော်ဒီနေ့မတဲ့ကြီးအာယုံဆုံးတော့လာတင်ကြတော့ပေါ့ရပ်ပေါင်းစုံပေါ့ရွာပေါင်းစုံလာတင်တော့တယ်အဲ့မနေ့ကြီးအဟွာလောက်ကို၈နိုင်လောက်ကိုတပိတ်ကြီးဆွန့်လောင်းတာပေါ့နော်အဲ့ဒါသူ့ကြကားနဲ့သူပေါ့နော်လောင်းတာအာနောက်ကြတော့ဆွန့်လောင်းပြီးတော့ကြတက်ကြီးပူဇော်ပွဲလည်းရှိပါတယ်ငွေဆွန့်လောင်းတာအဲ့တပိတ်ကြီးဆွန့်လောင်းတဲ့အချိန်ပါပေါ့နော်အပြင်ကဒီလိုသမီးတို့လိုအတူတပိတ်ကြီးဆွန့်လောင်းလာတဲ့အချိန်မှာငွေဆွန့်လောင်းလာတယ်ပါတာပေါ့နော်ဟိုဆွန့်လောင်းတဲ့လူကြီးကလာတော့じゃကိုရဲ့ဘယ်လိုလိုဟိုအဟွာပြောရမယ်ဆိုတော့တပတ်လေးတွေမွေးချင်းသားချင်းနေတာပေါ့နော်သူကငွေစွန့်လောင်းကြတာပေါ့နော်အမျိုးစုံပေါ့တပတ်ဆောင်လောင်းတဲ့လူနဲ့ဆက်ပြားခဲလောင်းတဲ့လူနဲ့ဘာနဲ့ပေါ့နော်အစုံပေါ့
ရှုနေကြတဲ့မိဘပြည်သူများရှင်ဒီကနေ့မှာဆိုရင်တော့ Dear Sky Net မကွေးပြည်ကိုဖွဲ့သားတွေထိုက်ကူးတင်ဆက်ပေးကြတာဆိုရင်မနုဟာဖရာဗုဒ္ဓဘုဇနီယပွဲတော်မှာပါဝင်ခြင်းပါတဲ့လူရသပိတ်တော်ကြီးရဲ့အာယုံဆုံးစက္ကန့်လောင်းလူတန်းပွဲနဲ့ဆွမ်းဆန်သိန်းလောင်းလူတန်းပွဲအခမ်းအနားကိုရိုက်ကူးတင်ဆက်ပေးကြတာဖြစ်ပါတယ်ရှင်အဲကြောင့်ဒီနေ့ခန္ဓာမှာဆိုရင်အယုံဆုံးလောင်းလူတန်းမှုအတွက်လာရောက်ကြတဲ့ကုသိုလ်ရှင်စေတနာရှင်များရဲ့ထူးထူးနေမှုကိုယ်ရင်များကိုမိဘပြည်သူများလည်းမြင်တွေ့လာရတဲ့အတွက်ရှင်နုချမ်းသာကြလိမ့်မယ်လို့ယုံကြည်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့မိဘပြည်သူများအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။